အားလုံးပဲမင်္ဂလာပါ။ဩရီယိုဖိုးရဲ့ကျေးဇူးပါတယ်။ဒီနေ့မှာတော့ဖီယိုရဲ့ဂျိတ်ဩရီယိုEA3အိုင်ယမ်မီကိုရီဗျူးလုပ်ပေးသွားမှာဖြစ်ပါတယ်။ဘတ်ဂျက်အိုင်ယမ်မီကိုပဲလက်လက်မီတို့ဘတ်ဂျက်အိုင်ယမ်မီကိုပဲတုံးနေရတယ်။ဒါပေမဲ့ဘတ်ဂျက်အိုင်ယမ်မီမှာပါနေတဲ့ကျိုးတွေဘက်ကွာလတီတွေအက်ဆက်ဆော်ရီတွေကိုအားမရတော့ဘူး။ပိုကောင်းတဲ့ကွာလတီရှိတဲ့အိုင်ယမ
ူညီပေးထားပါတယ် PNDOU Store မှာ IMB ကို Official Branding နဲ့ဝယ်ယူနိုင်တဲ့အပြင်ဒါမို့ unit တွေလည်းထားပေးရတာမို့လို့ကိုရင်ကိုကြတာရောက်ဆန်းသက်ပြီးတော့စိတ်ကြရွေးချယ်ဝယ်ယူနိုင်ပါတယ် TNE Audio Store ကနေပြီးတော့ဒီ unit ကိုကျွန်တော်ကို parking အစ်တလိုက်လေးပေးလိုက်တာဆိုတဲ့အတွက်ကြောင့်ကျွန်တော်အရှိမ unboxing video လုပ်ပြီးတော့တင်ထားပြသွားပြီးတော့အခုတုံးနေတာဆိုလို့ရှိရင်တော့ကျွန်တော်တပတ်ကြော်ကြော်လောက်ရှိပြီးအဲ့ဒီမှာကျွန်တော်ကိုရင်လည်းဆန်းသားထောင်နေပြီးတော့ရှားကျွန်တော်တငယ်ချင်းတွေကိုလည်းပေးပြီးတော့ဆန်းသားထောင်ကြည့်ပြီးတော့မှသူတို့ရဲ့အမြင်တွေကိုပါကျွန်တော်ဒီထဲမှာထည့်ပြောသွားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီ EA3 နဲ့ပတ်သက်ပြီးတော့သဘောကျတယ်သူရဲ့ big quality ရောပါရောသဘောကျတယ်ဒါပေမဲ့သူရဲ့အတန်ပိုင်းကဟို source dependent ဖြစ်တယ်ပြီးတော့တယောက်နဲ့တယောက်နဲ့နည်းနည်းလေးမတူတာလေးတွေရှိတယ်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော်ကြောက်ရတာမှဖြစ်ပါတယ်ကျွန်တော် video ကို YouTube မှာလည်းတင်ပါပါဆိုတော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe ပြီးလုပ်ကြပါအောင်လို့ဆိုတော့ဒီ Jade Audio EA3 အကြောင်းကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်အရင်ဆုံးပြောချင်တာကတော့သူရဲ့ accessory big quality နဲ့တခြား attention to detail တွေအကြောင်းပေါ့ဘာလို့လဲဆိုတော့သူကတခြားကျွန်တော်တို့ခုမြင်နေကြဘတ်ဂျက်တွေထက်ဈေးပိုများတယ်ဖီယိုထဲမှာဆိုလို့ရှိရင်တော့ဈေးအသက်သာဆုံးပဲဒါပေမဲ့သူကဈေးများနေတုံးပဲအဲ့တော့အဲ့ဒီဈေးများတာဘာလို့လဲပေါ့ဘာလို့ဘတ်ဂျက်ချင်းကြည့်လို့မှသူ့ဈေးအများကြီးပိုပေးရလဲဆိုတော့အဖြေကသူ့ရဲ့အဲ့ဒီ accessory နဲ့ bag quality မှာရှိရပါဆိုတော့ပထမဆုံးအနေနဲ့သူ့ရဲ့ IM ကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာ IM ကဒါရေးကြည့်လိုက်အဲဆိုတော့ဟို acrylic body ပဲအဲအလွယ်ပြောတော့core body ပဲပေါ့ကျွန်တော်မြင်နေကြ core body ပဲ core body ပဲဟိုမှာသူ့မှာဘာကွာွားလဲဆိုတော့ဒီ connector လေးကြီးကွာွားတယ်အဲ့မှာ connector လေးကြီးဆိုလို့ရှိရင်ကျွန်တော်တို့အရင် budget တွေရလေမျိုးကိုတည်တည်ကိုကိုပြော့ပြော့ဒီပြော့ခက်လေးကြီးမဟုတ်တော့ပဲနေတေချာလောက်ထားတယ်ပြီးတော့ဒီမှာဆိုလို့ရှိရင်အနီလေးကြီးဒီမှာဆိုလို့ရှိရင်အပြာလေးကြီးပေါ့ဟို right for right ဆိုတော့အတိုင်းပဲအနီလေးတွေအပြာလေးတွေသူထားရတယ်ကျွန်တော်ပညာအလွယ်တကူခွဲလို့ရတယ်ပြီးတော့ဒီမှာဆိုလို့ရှိရင်ဒါသူ့ရဲ့ chin slider chin slider လေးမှာဆိုလို့ရှိရင်ဒီမှာ Jade Audio ဆိုပြီးတော့စာလေးတော်ရေးထားပြီးဒီကင်မရာထဲမှာတော့မြင်ရမှာမသိဘူးမြင်ရလောက်မထင်တော့ပဲဆိုတော့အဲ့လိုစာရေးထားတယ်ဒီမှာ chin slider လေးလောက်ထားပဲအဲ့ဒါကို aluminum လေးနဲ့သူလောက်ထားတယ်ပြီးတော့ဒီမှာဆိုလို့ရှိရင်ဒါကျွန်တော် 3.5 mm jack mm 3.5 mm jack မှာဆိုလို့ရှိရင်ပုံမှန်အဖြစ်ကျွန်တော်တို့ budget တွေမှာဆိုလို့ရှိရင်ဒါဟိုပါပေါ့ကိုရီနဲ့လုတ်ထားတာဒါပေမဲ့ဒီမှာကတော့အလူမီနီယံလေးနဲ့သူတေချာလေးလုတ်ထားပြီးရယ်ဆိုတော့နည်းနည်းပုံပြီးတောင်းတော့တင်းတင်းဖြစ်တယ်ဆိုရယ်ခံစားချက်မျိုးရတယ်ကျွန်တော်ကိုရီနဲ့ဘတ်ဂျက်ကိုပဲသုံးတော့ပါမှာ DV3 တို့ပါတော့တော့ DV3 မှာဆိုလို့ရှိရင်ကျွန်တော်ဂျိုးကို upgraded key ပဲတက်ထားတယ်ဘာလို့ဆိုတော့သူ့ဂျိုးကို quality ရရော sound quality ရရော build quality ရရောကျွန်တော်သဘောမကျဘူးခဏခဏနဲ့ဟိုမှာ connector တက်တိလေးကြီးရယ်ဂျိုးလေးကြီးတက်တိကြီးပြတ်တောင်ပြတ်ကုန်အဲ့လိုမျိုးပဲဒါပေမဲ့ဒီမှာကကြတော့အဲ့တော့ကျိုးကိုတေချာလုပ်ထားပြီးရဲ့အမှဆိုလို့49မှာအဲ့လိုလှတာပတ်တာလေးလည်းဖြစ်တယ်ခံရခံရလေးလည်းဖြစ်တယ်ဆိုရဲခံစားမှုယူပေးနေအောင်သူလုပ်ထားပြီးရဲ့နောက်ပြီးတော့အဲ့ attention to detail လေးလည်းသဘောကျတယ်နောက်တစ်ခုကသူ့မှာပါလဲဆိုတော့ဒီ IM ကိုတက်တက်ချင်းမှာခံစားရတဲ့ feeling ပေါ့လေဆိုတော့ IM ကိုကျွန်တော်တို့ကဒီလိုမျိုးလေးတက်လိုက်မယ်ဆိုလို့ရှိရင်တက်ရတာလည်းလွယ်ကူတယ်ပြီးတော့ fitting လည်းကျတယ်တခြား IM မျိုးတွေတက်ကြတာမလွယ်ဘဲနဲ့ဟိုမှာ fitting မကြတာမျိုးတွေကျွန်တော် budget ထဲမှာရှိတယ်။အဲ့လိုမျိုးတွေမဟုတ်ဘူး။ fitting လည်းကြတယ်။ nozzle ကတူမနေဘူး၊ရှည်မနေဘူး။အဆင်ပြေတယ်။ပြီးတော့ passive noise isolation က50 60ကျော်ရအောင်ကျော်လောက်ထိ passive noise isolation ကောင်းတယ်။သူ့မှာ ear tips ကလည်းနှစ်ဆုံးပါတယ်။ဒီလိုဟာလေးရေနောက်ပြီးတော့အမေးလေးတွေရေပေါ့လေ။ဆိုတော့အထဲမှာဒီမှာဆိုလို့ရှိရင်ဒါအန်ဒီလေးနဲ့ပါလေဟာရှိရပြီးတော့နောက်အမေလေးပဲပါလေဟာရှိရနောက်တစ်ခုကသူ့မှာဒီလိုအိတ်ကလေးလည်းပါတယ်ဆိုတော့ accessory လည်းစုံစုံလင်လင်ထည့်ထားပြီးတယ် quality လည်းကောင်းကောင်းလုပ်ထားပြီးတယ် attention to detail လည်းတရားကြည့်စိုက်ထားပြီးတယ်ပေါ့လေအဲ့ဒီတော့ကြောင့်သူ့စီကနေပြီးတော့ premium sound နဲ့ဆိုတဲ့ feeling မျိုးကိုရတယ်ဥပမာဟိုပေးရတဲ့ဈေးနဲ့စိတ်ကျင်တဲ့ဆရာကောင်းနေဆိုတဲ့ဟာမျိုးပေါ့လေဟိုပေးရတဲ့ဈေးနဲ့တန်တဲ့ sound quality ကြီးကိုရနေတယ်ဆိုတော့ဖီလင်းမျိုးတော့မဟုတ်ဘူး price to performance မဟုတ်ဘူးပြတည်လာပြောရမယ်ဆိုလို့ရှိရင်သူကဒီပေးရတဲ့ဈေးပေါ်မှာစိတ်ကျေနပ်မှုအပြေအဝပြန်ရအောင်သူလုပ်ထားပေးရတယ်ဈေးကများနေမလားနည်းနေမလားဆိုတော့ကတော့သူ့လိုမျိုးဒီလို
ဘဲကွာလတီနဲ့ဒီလိုပုံစံမျိုးကိုသူဒီတိမ်ဝင်းကျင်ဈေးမှာတခြား IM တွေနဲ့ကျွန်တော်သွားရှင်ရမှာရှိသေးဘူးလောလောဆယ်မှာဆိုတော့ဟိုပြောပြခတ်တယ်ပေါ့ FX minus 2ပါတော့ရှိတယ် FX minus ဆိုလို့ရှိရင်ဒါသူ feel branding အတူတူပဲဆိုတော့ဟိုဈေးနည်းနည်းကွာလို့ပေါ့အပူကောင်းလားမကောင်းလားလို့ပဲဆုံးဖြတ်လာမှာပေါ့ဆိုတော့အဲ့လိုကြတော့လည်းပြောပြခတ်တယ်ဒါပေမဲ့သူ့ရဲ့ sound quality နဲ့သူ့ရဲ့ဒီ build quality နဲ့ပြင်ဆင်လိုက်လို့ရှိရင်သူ့နားမှာတသိန်းဝန်းကျင်မှာရှိနေတဲ့တခြားသော IM တွေဆိုလို့ရှိရင် sound quality အရာကိုပဲမနှိမ့်တဲ့အခြေအသေးကိုထုတ်ပေးနိုင်တယ်ဆိုတော့အဲ့ဒီတစ်ချက်ကဟိုစိတ်ကျဉ်းနေစရာကောင်းတယ်ကိုသူ့ကိုဝေရတာဟုတ်မှဒါကြောင့်မို့လို့ဒီဈေးပေးရတာဆိုတော့ခံစားမှုမျိုးရစေတယ်ဆိုတော့ price to performance ကောင်းတော့လိုချင်နေတယ်ဆိုတော့တော့ဒီ IM ကရွေးချယ်စရာတခုဖြစ်ချင်မှဖြစ်လိမ့်မယ်ဒါပေမဲ့စောစောပြောဆိုလို့ပြောစိတ်ကျဉ်းနေမှုရှာနေတဲ့လူတွေတက်တော့ DIM ကရွေးချယ်စရာဖြစ်နေတယ်။သူ့ရဲ့အတန်ကိုပြောတဲ့နေရာမှာဥမာကျွန်တော် technical terms တွေနဲ့အများကြီးကျွန်တော်မပြောချင်ဘူး။ဟိုလက်တွေနားထောင်တဲ့အခါမှာဘယ်လိုမျိုးခံစားမှုရှိလဲဆိုတော့ပဲကျွန်တော်ပြောမယ်။ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်သူများကိုပေးနားထောင်တဲ့အချိန်မှာပြန်ပြောတဲ့ဟာကြီးကျွန်တော်ပြောပြမယ်။ဘာလဲဆိုတော့ဟို V shape ကိုလုံးဝ K ဇက်မှကိစ္စကိစ္စဆိုတော့ Zaza and Bruce ကိုပြောတော့ဟို EDH Pro Pro EDH SR Pro EDH ဆိုစသဖြင့်အဲ့လိုမှရှိနေတဲ့ V shape မျိုးကိုပြောတာဆိုတော့ Zaza and Bruce ကလည်းနည်းနည်းဆိုပြော Extreme V shape ကြီးဆိုတော့သူ့ကိုထပ်မပြောထားပါတော့ဆိုတော့အဲ့လို V shape မျိုးကိုကြိုက်တဲ့လူတွေကကြတော့ဒီကောင်ကိုသဘောကျတယ် entertainment ဖြစ်တယ်ဒါပေမဲ့နည်းနည်းလေးလူနေသေးတယ်လို့ခံစားရတယ် base တွေ travel တွေမှာနည်းနည်းလေးလူတွေလို့ခံစားရတယ်ဆိုတော့သူကနည်းနည်းလေး balance ဖြစ်ပြီးတော့ natural ဖြစ်တဲ့ဘက်ကိုသွားတဲ့ဟာမျိုးလို့လည်းပြောလို့ရတယ်လို့မျိုးဟုတ်ကဲ့ V shape အပြော့သားပေါ့ mind V shape လို့လည်းပြောလို့ရတဲ့ဟာမျိုးဖြစ်နေလို့တကြောင်တော့ V shape မှာအတွက်ကတော့နည်းနည်းလေးလိုနေတယ်ဒါပေမဲ့အဲ V shape ကနေပြီးတော့မှ monitor ဆန်တဲ့အတန်ဘက်ကိုပြောင်းနေတယ်ဆိုတဲ့လူတွေအတွက်ကတော့ဒါကရွေးချယ်တဲ့တစ်ခုဖြစ်လာနိုင်တယ်နောက်တစ်ယောက်ကကြတော့ studio နဲ့ရင်းနေပြီးတော့အလုပ်လုပ်နေတဲ့သူကိုယ်တိုင်တီးတယ်မစင်ဆွဲတယ်သချင်းတွေဖန်တီးနေတယ်သူ့ကိုဘေးဘီနားထောင်တဲ့အခါမှာကြတော့သူက monitor ဆန်တယ်လို့ပြောတယ်အမစတူဒီယိုထဲမှာတုံးနေတဲ့ professional monitor speaker တွေကထွက်တဲ့အတန်မျိုးပြီးတော့ audio technical ရော shower တို့မျိုး professional IEM ကထွက်တဲ့အတန်မျိုးကိုသူကပြန်ထုတ်ပေးနိုင်တယ်လို့ပြောတယ်ဗောလေဆိုတော့ monitor ဆန်နဲ့အတန်မှန်နေဆိုတော့ဟာကိုအချမ်းပြင်းယူဆလို့ရတယ်နောက်တစ်ခုက recording မှာဘလူးသွင်းခဲ့လေမစင်ဘလူးဆွဲပြီးတော့ဖန်တီးထားလေ error ရှိရင်ရှိတဲ့အတိုင်းအရှိကိုအရှိတိုင်းထုတ်ပေးနိုင်တယ်ပြီးတော့အဓိက height ဒီမှာဆိုလို့ရှိရင်ဒီမှာ sample တန်းတွေပါတယ်မှာဆိုလို့ရှိရင် sustain ဖြစ်သွားတာတွေပြီးတော့ separate ဖြစ်ပြန့်သွားတဲ့အတန်တွေကအစအဲ့လိုမျိုးအသေးစိတ်ပေါ့လေဘာဘူးမှမကြံခဲ့ပဲနဲ့ကျွန်တော်တို့ setup တွေကဟိုမှာ depth ဖြစ်ဖြစ် depth ကဖြစ်ဖြစ်ထုတ်ပေးရင်ထုတ်ပေးသလောက်ထွက်လာတဲ့အတန်အကုန်လုံးကိုအပြေအဝါပေါ်ပြနိုင်တယ် distortion မရှိဘူးအတန်တွေကြီးကြီးမားမားလွဲမှားနေတာမျိုးမရှိဘူးအဲ့လိုဟာမျိုးအတန်မျိုးကိုသူစီအားတွေထုတ်ပေးနိုင်တယ်ဒါပေမဲ့ sound quality ကတော့စောစောပြောရဲဟိုမှာstudio ear speaker တွေပြီးတော့ဆိုတော့ shower audio technical တို့လို့ပြောသွားမရှင်နေပေါ့ sound quality ကတော့ကွာလေဒါပေမဲ့ဟိုသဘောသဘာဝချင်းတူတယ်ဆိုတော့အားမျိုးပြောချင်တာဟာမင်းကဒီဟိုတသိန်းကျော်တဲ့ IEM တွေကိုဟိုက70 75သိန်းနဲ့ IEM တွေ speaker တွေနဲ့သွားရှင်နေရလားလို့မင်းအဲ့လိုတော့မဟုတ်ဘူးဒါပေမဲ့သဘောတရားအရာပြောပြတာအဲ့လိုမျိုးဟိုသဘာဝရှိတယ်အဲ့လိုမျိုးသဘောရှိတဲ့အတန်မျိုးကိုထုတ်ပေးနိုင်တယ်ဆိုတော့အားမျိုးကိုပြောပြတာအဓိကအကျအတန်တော့မှန်ကန်တဲ့ပြည့်စုံနဲ့ကောင်းမွန်တဲ့ကြီးကြီးမားမားလွယ်မားမားရင်းနေတာမရှိဘူးဆိုတော့ပြောချင်တာကျွန်တော်ကိုယ်ရင်ဆန်းသားထောင်ကြည့်တဲ့အခါမှာဒီကောင်ကိုအရင်ဆုံးခံစားမိတာသူ့ရဲ့ travel ရ bright ဖြစ်တယ် bright ဖြစ်တယ်ဆိုတော့ဆွာတယ်လို့ပြောမှာပေါ့ travel နဲ့နဲ့ဆွာတယ်ဆိုတော့အတန်တော့မျိုးကိုခံစားမိတယ်ပေါ့အဲ့ဒါက travel ဘက် base ဘက်မှာဆိုလို့ရှိရင်ကျတော့ကျွန်တော်တို့ဒီကားကြီးထဲမှာစင်တာ speaker တွေကထွက်တယ် speaker ကောင်းကောင်းတွေကထွက်တယ် base ငင်းငင်းရောင်းရောင်းမျိုးအဲ့လိုမျိုးကိုခံစားမိတယ်ဆိုတော့base က e ရဲ့ကြွရဲ့အဲ့လိုခံစားမှုမျိုးရဆိုတော့အဲ့ဒီမှာဒီကောင်ကသွားပြီးတော့တွေးလိုက်တယ်ဒီကောင်က v shape ကိုမှအဲ့လို v shape အပြော့သားဆိုတော့တုံးသက်ချင်လို့ကျွန်တော်ရတယ်ပေါ့ဒါပေမဲ့ dab ဆိုတော့ပြောတယ်ကျွန်တော်ရဲ့ few mcu pro နဲ့ဟိုဟာနဲ့ anis oneness နဲ့တွေ့တုံးတဲ့အခါမှာအတန်ပြတ်တွေကမှန်နေဘေးနားမှာမှ distortion ဖြစ်မနေဘူးကျွန်တော်နားထောင်ရတော့အဓိကအပြည့် base တွေဆိုလို့ရှိရင်လည်း base တွေအတိုင်းမှမတူညီတဲ့base ဒီ၄၅ခုတော့စုပြုံမှုဝင်လာလေဒီကောင်က ACC သူ့ဘိုင်နဲ့သူခွဲပြီးဖော်ပြနိုင်တယ်အဲ high tone နေမှာဆိုလို့ရှိရင်လည်းပေါ့ဥမာတချင်းဆိုတဲ့ vocal ရဲ့ဒီ S အမြင့်တန်ကြီးအဓိကအဖြစ် S တန်နေမှာဆိုလို့ရှိရင်ရှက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 ်နဲ့ hash ဖြစ်တယ်လို့ခေါ်ပါဆိုတော့အဲ့လိုအတန်ကြီးများနေတဲ့အချိန်မျိုးကြီးပြီးတော့ဒီ travel string theory တွေနဲ့စောစောလို့စမ်းတယ်အမြင့်တန်ကြီးများနေတဲ့အချိန်ကြီးမှာမျိုးမထောင်မှပဲသူက
သူ့ဘိုင်းတဲ့သူကိုရှင်းရှင်းလင်းလင်းကိုယ်ကိုယ်ပြပြဖော်ပြနိုင်တယ်သူ့နေရာနဲ့သူချပြီးတော့မှအတန်တွေကိုစုံစုံလင်းလင်းဖော်ပြနိုင်တယ်ဘယ်တစ်ခုကဝင်လာလို့မှဘယ်တစ်ခုကသွားပြီးတော့ distortion ဖြစ်သွားတယ်ရောထွေးသွားတယ်တောက်သွားတယ်ဆိုတော့မျိုးရှိဘူးအဲ့လိုပဲ mid တွေမှာဆိုလို့ရှိရင်လည်းအဆင်ပြေတယ်ဒါပေမဲ့သူ့မှာနှစ်ပိုင်းဖြစ်နေတာဘာလဲဆိုတော့ဒီ travel တွေမှာကျတော့စောစောလို bright and cool ဖြစ်တယ်ဆိုရယ်ခံစားချက်မျိုးကိုရပြီးတော့ mid နဲ့ base မှာကျတော့ one ဖြစ်တယ်ဆိုရယ်ခံစားချက်မျိုးရဆိုတော့အရင်တကူတွေကအဲ့လိုမျိုးနှစ်ခုဖြစ်တယ်ဆိုတာကြီးကိုပြောရတော့နည်းနည်းလေးယူကြောင်ကြောင်နိုင်တယ်ဆိုပေမဲ့ဒါကျွန်တော်ခံစားရတဲ့ feeling ကိုကျွန်တော်ပြောပြပါဆိုတော့တယောက်နဲ့တယောက်ကတော့ဒီပုံမှာမတူဘူးနောက်တစ်ခုက DBE နဲ့နားထောင်တဲ့အတန်နဲ့ laptop မှာထိုးပြီးနားထောင်တဲ့အတန်နဲ့လည်းမတူပြန်ဘူး laptop မှာထိုးပြီးနားထောင်တဲ့အခါကျတော့သူက V shape ပုံစံနဲ့ base ကြီးကပို့ပြီးတော့ဂျုံကြွားပြီးတော့မှအဲ့လိုဘုံကြီးပို့ဖြစ်တယ်ဆိုရင်ခံစားချက်မျိုးပေးတယ်အဓိကဖြစ်သူက source dependent ဖြစ်နေတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့သူ့ရဲ့ sensitivity ကအရင်ဟိုတွန်းနေတာမလုပ်ဘဲနဲ့အစဉ်ပြေလွယ်ကူတဲ့ sensitivity ဖြစ်နေတာလေ dynamic ကဟိုဖြစ်တဲ့တလောက်ပဲဖြစ်တဲ့ဟာအကြောင်းပေါ့ဆိုတော့သူ့ကိုတုံးရတဲ့ driver ကလည်း DG တစ်ခုရယ် BA တစ်ခုရယ်အဲ့မှာစောစောပြောတဲ့ဒီ one ဖြစ်တယ်နဲ့ cool ဖြစ်တယ်ဆိုတော့ဒီဘက်ကကျတော့ဟို e စင်းနေပြီဒီဘက်ကကျတော့ high မှာကျတော့ swa နေရဆိုတာကကျွန်တော်ထင်နေအဲ့ဒီ ba နဲ့အဲ့ဒီ dd နဲ့ကနည်းနည်းလေးသဘောတဘာဝချင်းမတူမိတာကြောင့်ဖြစ်မှာပေါ့ဆိုတော့အဓိကအဖြစ် ba တွေက high ဘိုင်းကိုအတန်ထွက်တာများပြီးတော့မှဒီ dynamic driver တွေက mid နဲ့ base ကိုထွက်တာပေါ့ဆိုတော့ high မှာကျတော့ ba ရဲ့အတန်တွေရနေပြီးတော့မှဒီ mid နဲ့ base မှာကျတော့ dynamic driver ရဲ့ဟို one ဖြစ်တဲ့အတန်မျိုးရနေအောင်ဆိုတော့အဓိကတော့အဲ့ဒါပါပဲဒါပေမဲ့အတန်ကဟိုစိုးစိုးဝါးကြီးဘာမှဖြစ်နေတာလည်းမရှိဘူးမော်နီတာလည်းဆန်တယ်အတန်ကြီးလည်းမှန်တယ်ဆိုတော့ source ကောင်းကောင်းနဲ့ဒါတေချာတွဲပြီးနားထောင်မယ်ဆိုလို့ရှိရင်တော်တော်ကောင်းမွန်တဲ့အတန်တွေကိုရမယ်ဒါပေမဲ့ sensitivity ကအဲ့လောက်ကြီးဟိုအရင် power မလိုတဲ့အနေအထားမျိုးဖြစ်နေတာကြောင့်ဖုန်းနဲ့ပဲနားထောင်တော့ laptop နဲ့ပဲနားထောင်တော့ဘလူးဝေးဖြစ်ဖြစ်သုံးမဲ့လူတွေတော့ဆိုလို့ရှိရင်ဒါကတော်တော်အဆင်ပြေတဲ့အနေအထားဖြစ်ပါတယ်ဒါကပြောခဲ့သလိုပဲ budget IEM ကိုကြော်ပြီးတော့မှပို့ပြီးတော့ quality ကောင်းမွန်တဲ့ product တစ်ခုကိုရှာနေတယ်ဆိုလို့ရှိရင်တော့ VO ရဲ့ Jade Audio EA3 ကတင်တော့ဖြစ်မှာပါဆိုတော့အားလုံးကျေးဇူးတင်ပါတယ်